န်ပလေးဆူပါဘလော့ကစိတ်ကချင်းမရှိပဲညနာရောခန္ဓာကိုယ်ပါ73နိုင်စာကပ်ပေးပြီးတယ်ဒါကြောင့်နေဘလော့ကူနေရောင်အောက်မှာလှနေနိုင်ပြီလေလူရသည်ကိုစမ်ပလေးနဲ့တူချက်တန်းကြပါစို့ဘောင်ဒီနမီကိုခွင့်ပြုချက်မရှိပဲတခြင်းစာသားထဲမှာထည့်ယူသုံးဆွဲမှုနဲ့စာဖို့တိုင်ကြားခံထားရတဲ့ဘောင်ဒီလိုလူချမ်းတခြင်းနဲ့ပတ်သက်ပြီးဒီကနေ့ဂီတအစီအုံမှာနှစ်ဦးနှစ်ဖက်လာရောက်ဖြေရှင်းခဲ့ကြပါတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကခေတ်စားလာခဲ့တဲ့ဘူအောင်တင်ပြဆရာဟာအခုအချိန်ထိလူပြောများနေစေစကလုံးလေးဖြစ်ပါတယ်။ဒီနောက်ပိုင်းမှာတော့တေးတဟာအောင်ကဘူအောင်တင်လိုလူချမ်းအမည်နဲ့ရေးသားခဲ့ပြီးတေးတန်ရှင်မနောကတီးဆိုခဲ့ကအောင်မြင်တဲ့တခြင်းတစ်ပုတ်ဖြစ်လာခဲ့တာပါ။ဒါကျွန်တော်တို့အခြေအခြေခံပေါ့နော်ဒီလိုကြီးဖြစ်ခဲ့ကံဆိုတော့တစ်ဖက်သားဘက်ကပြန်အမြင်ကြတော့လူဆရာကြီးတို့ကိုဆရာကြီးရဲ့အနုပညာတွေကိုကျွန်တော်တို့ကလည်းပြီးတော့လူငယ်တွေကလည်းမတူကျုံဖြစ်တဲ့ပုံစံတွေမြင်သွားနိုင်တယ်ပေါ့နော်။မြင်လဲမြင်နိုင်တယ်ဖြစ်လေဖြစ်သွားတယ်။အဲဆိုတဖက်လည်းမကောင်း။အဲပုံမှာကျွန်တော်တို့ကနောက်ကျရင်ရေစုံမျိုးလိုက်ပြီးခွန်းတောင်းတင်တယ်။ဒီကနေ့မှာတော့ဘူအောင်တင်ပြဆက်ရေးသားသူအဘရွှေတုံးပြောင်ရဲ့ချွေမဒေါ်အေးပူနေမီခင်တန်းစင်အောင်တေးတဟာအောင်တို့အပြန်လှန်တွေ့ဆုံပြီးတောင်းမှန်ကြည့်ခဲ့ပါတယ်။ဘူအောင်တင်ပြဆက်ဟာပြဆက်တာမဟုတ်ပဲရုပ်ရှင်ရိုင်းကူးခြင်းကက်ဆက်ဇလံဖျော်ဖြေတင်ဆက်မှုတွေမှာပါအောင်မြင်ခဲ့တာဖြစ်ပြီးခွင့်ပြုချက်မရှိခြင်းအတွက်သာဂုံတိတ်ခါရစာပို့တိုင်ချခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။